Chicken, sabit, ada sabit, dah bab lah. How dia kau ini nak? Kau ada sabit. Okay. Pasal kau pergi kau tuai sate mai, no? Kau baga tadai dulu, baga kau ada kau lah kau mabia. Okay, tadai sabit terlalu sapa, no? One lepa, yeah. One lepa. Bi gua bi, ke jauh gua mah, gua cido sabi ba, mayar aku gua no, kezane bi gua no, jauh gua mah, gua cido sabi ba, bi gua bi, kau bare one option dua no, gua cido kula kono temat tak dua no, one oba. Wah, oh apa dia? Wah, oh apa? Tatai lo sabi apa? Kau yang ada keujian, ni orang di bawah ni. Wah, oh apa? Kau mana? Tatai sabi kalau kulang kau bela ni macam lupa way no. Dua apa dia? Dua apa? Kau mana? Kau la kau one two ba, one two ba dia. Ni apa? Jadi kau jadi dia lima tiang jawab. Okay, kau ini no dah le. Kau dia dah cakap kau ni no. K one two ba. K tetapi ia cakap ni orang wewa kita dah two op kita ini no kau ada dua macam two op ba. Two over. Kau mana? Tatai two over. Two over dia. Okay, tatai lo nama kuat itu nama apa? No two over. Okay, tatai sabi karo kuat itu. Wow, kula gong belai nama terlalu cepat awam. No three two dia. 3-2 ah, siapa ni apa ni? Okay, gue. Kau mana? 2-3 ah. Waktu itu sabi bah, 2-3 bah dia. Mana pun kui itu besi ni, tu. Mana kau kau naik sama, no? Waktu itu ramal zon puas ni, no? Okay, waktu itu sabi kalau terlalu pawai, no? 3 option lah, no? Three over, kau ni ye, pain nabi sih sabi barat ke ujian eh, no three over. Okay, kau ni ye sabi kat kelop cepat wah, mino four three ba. Mi gua mi, kau mana? Three four wah, no, dua lelo sabi ba, three four wah dia. Ati pelan, dua lelo dia. Three four wah. Mi gua mi, ke four three ba, tetapi ye, kisah lo pay macam mana, no? Jangan siapa cuba bila siapa ni, macam cuba, no, jangan siapa orang suku macam tuai, no. K 43 ba. Kau mana, no, 34 ba. Kula kau no, lima, tadi itu tunggu apa, no, 34 ba dia. Kau mana? Kau lakau.
4 3 ပါကဲ4 3ပါဗျာကောင်းပါเนาะတတိုင်း3 4ပါဗျာเนาะတတိုင်းတို့ကလည်း quarter ရဲ့စားဘေးကိုဖမ်းနိုင်လို့ကတော့တလုံးပဲဗျာเนาะကဲတတိုင်းစားဘေး3 4ကဲတတိုင်းစားဘေးပိုက်ချိုးတာဖြစ်တဲ့အတွက်4 3ပါကဲပေးလေးလည်းကြီးချူရတာအဆင်ပြေဆိုတော့ line share လေးနဲ့ပြင်ပေးပါဗျာthree four ပါကဲတတိုင်းတို့သုံးမှတ်ကိုလာကုန်ကွာချစ်လေးမှတ်ပါကဲတတိုင်းစားပြေဝေးဝါးလေနော် four three ကောင်းပါနော်ဒူးလေးထောင်ချင်းနဲ့တကယ်ကောင်းတယ်နော် three four ပါကိုညမပြီးသေးပါအားပေးနေရဟုတ်ကဲ့ကိုကြီးကျေးဇူးပါနော်ဟိုကောင်းပါနော်ကိုလာကို4 3ပါတော်တိုင်းတို့ဘာတစ်ဖက်ကိုနည်းနည်းစိန်နေရဲ့လိုင်းမကြည့်ဘူးကိုကောင်းပါနော်ကိုတတားကြီး3 4ပါ3 4ပါတော့လုံးပါတော့ကိုအထီးရဲ့ချင်းထောင်ကတော့တကယ်ကိုရက်ဆက်ပါเนาะဒီတောက်ချင်းอ่ะကိုလာကုန်တကယ်လိုက်ကြံတဲ့နေရာမှာတော့တကယ်လွယ်ကူစီတယ်ပဲเนาะ4 3ပါကောင်းပါနော်တတားကြီး3 4ပါ3 4ပါဗျာ3 4ပါတတားကြီးတို့3မှတ်ဟိုအထစ်ကိုလာကုန်4မှတ်ပါနော်3 4ပါ3 4ပါတတားကြီးစားလို့ရတယ်နော်ကောင်းပါနော်ကိုလာကုန်4 3ပါ4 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 3ပါကောင်းပါနော်တတားကြီးဖွားတွေကတော့တကယ်ကိုကျန်းတယ်နော်တတားကြီးဖွားတွေကလည်3 4ဆက်ပေးရတယ်ဟုတ်ကဲ့ကိုကြီးကျေးဇူးပါဗျကဲကိုလာကုံရဲ့ကံချင်းကတော့ဝေးဝါးဖြစ်တဲ့အတွက် 4 off ဖြစ်သွားပြီဗျာနော်။ကွာချင်းထောင်ချင်းကလည်းလုံးဝကြီးကြောက်ရှင်းနေကိုလာကုံကံလိုက်တာဝေးဝါးနော်4 off ပါ4 off ပါကဲလေးမလေးမပါရှိတယ်လို့ကဲတတားရဲ့ပုတ်ချေရတော့ပိုက်ကျိုးပါဖြစ်တဲ့အတွက်5 4ပါ5 4ပါကဲတတားရဲ့5 4ပါ5 4ပါကောင်းပါနော်တတားကြီး4 5ပါကဲတတားကြီးတို့၄မှတ်ကိုအထစ်ကိုလာကုံ၅မှတ်ပါဗျကဲတတားရဲ့စာပေကတော့ကိုအထစ်ကြီးမှာတလုံးပေါက်ပါရင်တော့5 over 5 over ကဲကိုလာကုံရဲ့ကံချင်းကတော့ပိုက်ချိုးဝါဖြစ်တဲ့အတွက်စစ်ဖိုက်ပါစစ်ဖိုက်ပါတော့တတားကြီးတို့တမတ်တက်သွားပြီကွ
ကဲတတားကြီးရဲ့စာပေကတော့တသိလေးဝေးပါနော်ဖိုက်စစ်ပါဖိုက်စစ်ပါကောင်းပါနော်တတားကြီးခဝါကြီးကကြမ်းတယ်ဗျာနော်စစ်ဖိုက်ပါစစ်ဖိုက်ပါနာမည်စီးနေကြလေကုလားကုန်စီတော့ကောင်းပါလေကုလားကုန်ဖိုက်စစ်ပါဖိုက်စစ်ပါဗျာကဲကွာချစ်တို့ငါမက်တတားကြီးတို့ရှောက်မှတ်ပါကဲကွာချစ်စာပေကလုံးပေါက်ပြီနော်စစ်ဩပါစစ်ဩပါဗျာစစ်စစ်အော်ပါဘွာဒီရဲ့စာပေကတော့တတားကြီးဘယ်လိုင်းလဲမှာတလုံးပေါက်ဝါဖြစ်တဲ့အတွက်7စစ်ပါ7စစ်ပါစစ်7ပါကဲစစ်ဆဲမပါဗျဟုတ်ကဲ့အသက်ကြီးမှမပြတ်စီသေးဘူးဟုတ်ကဲ့ပါစစ်ဆဲမပါကဲ7 all ဖြစ်သွားပြီနော်တတားရဲ့စာပေကကိုလာကုန်ချီမှာတလုံးပေါက်သွားပြီနော် 7 all ပါ 7 all ပါကောင်းပါတော့7ဩပါဗျာ7ဩပါ7ဩပါတတားကြီးတို့စားပြပါ7ဩပါကောင်းပါနော် 7 ဩပါဗျကဲကွာချစ်တို့စားပြပါနော် 7 ဩပါဗျကောင်းပါနော်တတားကြီး 7 ဩပါဝေရတကယ်ကိုကြည့်ကောင်းပါနော် 7 ဩပါဗျဟုတ်ကဲ့မင်္ဂလာပါဗျကောင်းပါနော်ကိုလာကုန် 7 ဩပါအကိုကြီးမင်္ဂလာပါအခုမှလုပ်ပြီးတော့ဟုတ်ကဲ့ပါနော် 7 ဩပါကောင်းပါနော်တတားကြီးဖန်တင်ရလဲကောင်းပါနော်တတားကြီး 7 ဩပါเซบาออบาเปียก้องมาเนาะโกละกงเซบาออบาเซบาออบาเปียโซลี่กันท้ากว่าเฮ้โอเคกุยပွဲရတကယ်ဟုတ်ကောင်းပါတော့တတားကြီး7ဩပါ7ဩပါတတားကြီးစားပြပါအားအားရပါကအားရပါကလည်းရတာ
7 ออก ပါ ဗျာ ကောင်းပါเนาะဒူလေးကောင်းလို့ပါเนาะကွာတေးရဲ့စားပြည့်လက်တကယ်ကောင်းတယ်ဗျာเนาะဒူလေးရဲ့ပုံကောင်းပါဗျာเนาะ7ออกပါဗျာเนาะတကယ်ကိုရစ်ရှင်းကိုဒူလေးရှင်းမှာဖြုတ်ထိုးတာတကယ်ကိုကောင်းပါဗျာဒူလေး7ออกပါဗျာကြီးတောက်ချင်းပဲဟုတ်ကဲ့ပွဲကောင်းတယ်ဟုတ်ကဲ့ပါကိုကြီးကောင်းပြီကောင်းပြီအပြတ်ပြသွားတာလေ7ออกပါရင်းထန်နေတော့ပြန်ပွဲဟုတ်ကဲ့ကိုကြီးเนาะ7ออกပါဗျာကိုကြီးချင်းကသားကြီးอ่ะဘယ်စားကတော့ပိုက်ထောက်ပြီးတော့ line ပေါ်မှာတလုံးပေါက်သွားဖြစ်တဲ့အတွက်8 7ပါเอ้ย7ผิดไปเนาะเนี่ยเดี๋ยวเราไลน์ไปดูก่อนเลยครับแชร์ท้าไปเนาะญูกี้โอเคป่ะคุณเนาะโอเคกว่าที่โด10มัดตะตาอยู่9มัดป่ะเนาะกว่าแล้วกูละไลน์ไปดูป่ะเนาะกูอ่ะเสียเลียลาขึ้นนะเว้ยอ้าจ่าเลยโอเคเอ้ย7มากว่าที่ซ้ําไปป่ะเปียကဲကွာဒီစာပြီကတော့ဘယ်ဈာချင်းမှာတလုံးပေါက်သွားပြီနော် 97 မှာ 97 မှာစာပြီကတော့တကယ်ကိုကျန်းတယ်ဗျာနော်ကွာဒီရဲ့စာပြီကတော့ 97 မှာရောက်လာရောက်လာပေါင်းပါနော်တတကြီး79မှာ79ပါဗျ79ပါ97ပါမင်္ဂလာညကျန်းလေးဖြစ်ပါစေဆရာလေးဟုတ်ကဲ့ကိုကြီးဟုတ်တယ်ဟုတ်တယ်ရောက်ဟုတ်တယ်ကိုကြီးပြီပါပြီကောင်းပါเนาะ left 7ဖြစ်သွားပြီเนาะကိုလာကုံတော့အမှတ်တက်သွားပြီเนาะ left 7မှာ left 7မှာเนาะတကယ်ဟိုကွာတီးရဲ့စပစ်တွေကတော့တကယ်တသားကြီးနဲ့ဒူးလေးကိုတော့တော်တော်ဒုက္ခပေးတယ်ဗျာเนาะ left 7မှာဗျာเนาะကောင်းတယ်ကောင်းကဲ11 7ဖြစ်သွားပြီเนาะကွာတီးရဲ့စာပေကတော့တလုံးထက်ကလေးွားပြီเนาะ11 7မှာကဲ12 7ဖြစ်သွားပြီเนาะကွာတီးရဲ့စာပေကတော့တလုံးထပ်ပေါက်ွားပြီเนาะ12 7မှာဗျာ12 7မှာตัว7มาเปียเนาะซ้นเสร็จแต่กูอัพอยู่แกเซ็ต2มัด9มัดเนาะอำมัดก็5มัดกว่าวะอยู่อ่ะตัว7มาเซเว่นตัวบาแกตะตายซาบิเซเว่นตัวကောင်းပါနော်ကိုလာကုံတွဲ7ပါနော်ကိုအားဒီရဲ့လင်းနေကြောကိုလာကုံလည်းကန်ချင်းတွေကတော့တကယ်ကိုပျောက်လွန်းတယ်ဗျနော်တွဲ7ပါ7တွဲပါအပေးနေပါရဲ့မြေသားသားဟုတ်ကဲ့ကိုကြီးသေးသူကပါဗျာနော်အဲကျွန်တော်ပေးလေးလည်းကြီးချွတ်အစင်ပြေဆိုတော့ share လေးနဲ့ပြန်ပြောအောင်ဗျာကဲကိုလာကိုရဲ့ကန်တင်ပိုက်ချိုးတာဖြစ်တဲ့အတွက်8ကျွဲပါ8ကျွဲပါဗျာอ
Okay, tetapi sabi ba, eh dua ba. Okay, tetapi sabi dua ba, jadi dua eh ba ya. Oh dek, kula kong kau ni ya. Eh dua ba. Eight, twelve. Okay, nine, twelve. Pick one. No, that day you are the match. That day, no, nine, twelve. Nine, twelve. Yeah. Nine, twelve. Kau mah, no kula kau, tuai nai mah, tuai nai mah dia. Sebi dia lekuk, okay, cecut dia mah dia. Kau mah, no tatai nai tuai bah. Kau lu nana tatai ye pawai dia le. Nai tuai bah. Oh my, no, go, la, go. 29. Okay, 9, 12. Okay, time out, bud. Okay, today is Sabi, 9-12. Okay, today is Sabi, the low power, we let 12, huh? Let 12, huh? Let 12, huh? Tuai zaba, tu kau yang terikat di dalam jari. Okay, kui, no, kerana kuat dia boleh luji ni apa, no, jangan lu jamu bab, terus ke sana mai jamu, no. Eh, kuat dia sejuk kau memele, kula kau kena ni apa, no, baju wah, pilih dua, thamis sana mai jamu kui, no, songchong dua, no. Tegau ni nara lo ramye mili, no? Tada iya tashion sewa ala tegau kau lo nana kuat. Tua zaba. Let two ba. Sir, I'm not a guy like you. Oh, come on, no, go, la, go, two ba. Two ba. Eh, kuat dia sambil kalau pay cawu itu lupa way no, hold lepa dia, hold lepa. Kau mana? Kau mana? Lah, hold ba, lah, hold ba dia. Maya melu, kung di luar sini. Okay, cili kau, no, dah hau babi, no. Tadi luar sana, kuat di luar satu rumah babi.
ကဲတသားကြီးစားပြီးပိုက်တိုးတယ်နော်ဟုတ်လက်ပါအဲ့ဒီလူကကဲ point လက်ဖြစ်သွားပြီဗျာနော်ကိုအားထည်တော့ဒိန်ချမကိုရပါပြီနော် point လက်ပါ point လက်ပါ point လက်ပါဗျာဆရာလေးမန်းကျုပ်ကိုသူ့ကိုစူးချခြင်းလို့ဟုတ်ကဲ့ကိုကြီးမမြင်ဘူးဗျာကျွန်တော်လက် point နော်ကျွန်တော်ဖုန်းဆက်သွယ်လာပြီလေကိုနော်ကျွန်တော်ဖုန်းနံပါတ်ကိုဆက်သွယ်လာပြီเนาะကျွန်တော်ပေးပြပါမယ်เนาะကဲ1 point เนาะကျွန်တော်ဖုန်းနံပါတ်3996060601ကိုဆက်သွယ်လာပြီเนาะကျွန်တော်ကိုထူးကိုဆုချပေးပါမယ်เนาะ live မချပဲနဲ့เนาะ live ပေးပြပါမယ်เนาะ left point เนาะ11 point เนาะကဲ12 point ဖြစ်သွားပြီเนาะတတရဲ့စာပေကတော့ကိုလာကွန်ကြီးမှာနှလုံးစတိုက်ပေါက်သွားเนาะ12 point ပါဗျကျေးဇူးပါ12 point ပါကဲစူးချခြင်းနဲ့ကိုထူးကိုစူးချခြင်းနဲ့ဝါသနာရှင်ညီကိုကျွန်တော်ဖုန်းနံပါတ်ကိုဆက်သွယ်လာပြီเนาะကျွန်တော်ဓာတ်ရိုက်သွားပေးပေးပါမယ်เนาะ12 point ပါဘောင်းပါเนาะကိုလောက်ကို point 12ပါကဲကိုအားထည့်စားပေး point 12ပါယောမနေကြနဲ့ဟုတ်ကဲ့ပါဗျကဲပြီးဆုံးပါ15မှ12မှနဲ့ကိုအားထည့်တို့ကတော့တတားကြီးဒူလေးတို့တော့အနိုင်ရချိသွားတော့ကဲ line ဘွားချိဆွကြတော့ဝါသနာရှင်ညီကိုလည်းခြေနဲ့နှက်သက်မယ်လို့ထင်ပါတော့အားလုံးပဲကျေးဇူးတင်ပါတော့